အားလုံးကိုသခင်ရရှိနာမ၌နှုတ်ဆက်ပါရယ်ဖျားခင်ရဲ့ကျေးဇူးတော်ကြောင့်ဂျွန်လထဲကိုရရှိလာပါပြီ။ဂျွန်လထဲမှာခွန်အားပေးချင်တာကတော့2024နှစ်ဆက်မှာဖျားခင်ကပေးထားယူပါရန်ကိုပြန်လည်ပြောမှအရောက်တိုင်းကို reminder အနေနဲ့အသိပေးချင်ပါရယ်။2024ခုနှစ်တည်ခရစ်တော်ရဲ့အထင်၌အမျက်ဆွဲမြဲစွာပြည့်ရှိရမယ့်နှစ်ဖြစ်တဲ့အခါမှာဆက်လက်ပြီးတော့မှဒီ mid year မှာလည်းကျွန်တော်တို့မိသားစုတွေအားလုံးပဲဖျားထဲမှာဆွဲမြဲစွာရှိနေခြင်းကိုပြန်လည်အောင်မေးဖို့ရန်ခွန်အားပေးချင်တယ်။နောက်ပတ်တော်နဲ့ခွန်အားပေးချင်ပါရယ်။နောက်ပတ်တော်ကတော့2024ရဲ့အဆောင်ပုတ်လည်းဖြစ်ပါတယ်။ရှင်ယောဟန်ခရစ်ယာန်အခန်းကြီး15အခန်းငယ်ကငါသည်စပြည့်နွယ်ပင်ဖြစ်၏။ဒင်တို့သည်အခက်များဖြစ်ကြ၏။အချင်းသူသည်ငါ၌တည်၍ငါသည်လည်းသူ၌တည်၏။ထိုသူသည်များစွာသောအသည်ကိုတည်တတ်၏။ငါနှင့်ကွာလျင်ဒင်တို့သည်အဘယ်အမှုကိုများမတတ်နိုင်ကြ။အာမင်ဒီနေ့နှုတ်ပတ်တော်အဖြစ်ပင်လက်ခွန်အားပေးခြင်းနဲ့2024ခုနှစ်နှစ်လေထီတောင်ဖခင်ကပို့ဆောင်ပြီးဆက်လက်ပြီးတော့မှကျွန်တော်ရဲ့ယုံကြည်ခြင်းတွေဖခင်ရဲ့အထဲမှာအမြဲဆွေးမြဲစွာပြည့်ရှိဖို့ခွန်အားပေးခြင်းပါတယ်။သခင်ခရစ်တော်သားနဲ့ကျွန်တော်ရဲ့ဘဝရဲ့အရင်းအမြစ်ဖြစ်နေဖို့ရန်အတွက်အရေးကြီးတာဖြစ်တဲ့သင်ကဖခင်ရဲ့အထဲမှာရှိနေမှသာလျှင်အသီးတွေကိုတည်နိုင်မှာဖြစ်တဲ့သင်အပင်ကကောင်းကြီးမင်္ဂလာနဲ့ပြည့်နေမှာဖြစ်တဲ့အာမင်သင်အပင်ကောင်းကြီးမင်္ဂလာနဲ့ပြည့်ဝတဲ့အခါမှာသင်အားဖြင့်ဖခင်ရဲ့ဘုံတော်ထင်ရှားမှာဖြစ်တဲ့ဒါကြောင့်မလို့တင့်တက်တာဖရားရဲ့အထဲမှာရှိနေမှာအတီးတီးနိုင်မယ်ဒါကြောင့်2024နှစ်လဲကနေစပြီးတော့မှကျွန်တော်ဆက်လက်ပြီးတော့မှနှစ်စောနှစ်ထိတိုင်အောင်ဖရားခင်ထားထားတဲ့အတိုင်းပဲကျွန်တော်ရဲ့တက်တာများဖရားရဲ့အထဲမှာအမျက်ဆွေးမြင်ခြင်းအားဖြင့်တက်တာများကောင်းချီးမင်္ဂလာခံစားပါစေလို့ဆုတောင်းပေးပါရယ်အရောက်တိုင်းကိုဖရားခင်ကောင်းချီးပေးပါစေ